ကျမတို့အသက်တာထဲမှာထိန်းချုပ်လို့မရဖြစ်တဲ့အရာတွေရှိလား။ကိုယ့်ကိုမထိန်းချုပ်နိုင်တဲ့အရာတွေ။ကျမတို့လူအချို့တွေကညညူးတဲ့ရုပ်ရှင်တွေတချင်းတွေစာအုပ်တွေဖတ်ချင်းတွေနော်အစအပြောအဆိုတွေစာအတောက်တွေတုံးဆောင်နေထိန်းချုပ်လို့မရတဲ့လူတွေရှိ။ရုပ်ရှင်ကြည့်တာထိန်းချုပ်လို့မရတဲ့အထိကြည့်တဲ့လူတွေရှိ။ ဆာအုပ်ပရာထိန်းချုပ်လို့မရတဲ့အထိဖတ်တဲ့လူတွေရှိ။အချို့တချင်းတွေနားထောင်တာနောက်ဆုံးမှာအဲ့တချင်းထဲကအတိုင်းကွာခံစားပြီးထိန်းချုပ်လို့မရတဲ့လူတွေရှိ။အန်တာတိန်းမန့်ကအပြစ်ဖြစ်တာမဟုတ်။ဒါပေမဲ့အဲ့ဒီအန်တာတိန်းမန့်ကမတန့်ရှင်းတဲ့ဟာဖြစ်နေတယ်ဆိုရင်ဒီနှစ်စိုးဟာဝင်လာလို့ရလာပြီးရောဘာဖြစ်လာလဲဆိုတော့လူကထိန်းချုပ်မှုကင်းမဲ့သွားပြီ။ ဒီအန်တာတိန်းမန့်ကလူကိုပြန်ပြီးထိန်းချုပ်လိုက်တာရှိတယ်။အချို့လူတွေကျမတို့ဖုန်းသုံးတယ်ဖုန်းဆိုတာကအားလုံးနဲ့တည်တယ်တိုင်းပဲเนาะဘာမစလို့လို့ရတယ်အခုခေတ်အခုခေတ်ပေါ့အရင်ခေတ်ကဖုန်းပြောတာမဟုတ်အခုခေတ်ဖုန်းဆိုရင်ရုပ်ရှင်ကြည့်လို့ရတယ်တချင်နားထောင်လို့ရတယ်စာအုပ်ဖတ်လို့ရတယ်ဟဲ့လားကျမတို့တခုခုသင်ယူမယ်ဆိုလဲသင်ယူလို့ရဘာမစိုးဖုန်းကနေလုပ်လို့ရတယ်။โอเค အဲ့လိုပြောတဲ့အန်တာတိန်းမန့်ကွန်မဏီရဲ့မကောင်းဘူးဆိုပြီးကျွန်မပြောချင်တာမဟုတ်ဒါသူတို့ရဲ့အလုပ်ဖြစ်တယ်ဒါသူတို့ပတ်စံရမယ်နီးလန်းဖြစ်တယ်လုံးပါပဲဒါပေမဲ့လူရဲ့ပြဿနာဘာလဲဆိုတော့ပညာမဲ့အဲ့ဒါကိုမသိသလိုနေလှစ်လျူရှူပြီးတော့နော်ဖုန်းကတော့ငါတို့ကြည့်မှာပဲဟဟအချို့လူတွေကဖုန်းရဲ့နာမည်အခုခေတ်မှာဘယ်လိုခေါ်လဲဆို ဖုန်းဘလောက်ရစ်မှတ်ဖြစ်သွားလဲဆိုအဲ့လူကိုခိုင်းတော့တာဖြစ်တယ်ဒါပြင်ဒါပြင်ဒါဒါပြင်ဟိုကသွားတရားတော့နောက်ဆုံးမှလူကဖုန်းရင်ကြုံပြန်ဖြစ်လာဖုန်းမကြည့်ဘဲနဲ့မနေနိုင်တော့ဖုန်းကဒီရုပ်ရှင်ပြီးနောက်ရုပ်ရှင်ဒီကြော်ညာပြီးနောက်ကြော်ညာဒီအလုပ်ပြီးနောက်အလုပ်နောက်ဆုံးမှလူကဖုန်းရင်ကြုံဖြစ်သွားအဲ့တော့မိတ်ဆွေကျမတို့ကိုဖျားသခင်က ဒိုမီနီယံရှစ်ဆိုရယ်အုပ်ဆိုးခြင်းခွင့်အာဏာနဲ့မြေကြီးမှာဖျားထားတဲ့လူဖြစ်တယ်အဲ့တော့ကျမတို့ကအခြေအနေတွေအရာခက်သိန်းကိုအုပ်ဆိုးရမယ်သူတွေကျွံပြန်ဖြစ်ရမှာမဟုတ်ကျမပြောပြချင်တယ်ကိုယ့်ကိုယ်ကိုမထိန်းနိုင်တော့ဘူးဆိုရင်ကျမတို့စိတ်ဟာဆိုးတဲ့ဘက်ကိုတဖြည်းဖြည်းရောက်လာအဲ့ဒီအခြေအနေထိရောက်သွားနိုင်တာဖြစ်တယ်โอเคကျမပြောမယ်ဘေးအရာကမှတခါတည်းဝုန်းကနေဆိုးသွား
logo, Pian Le Pupima, Renew Pian Loba, Tipian Pupimas, Alagabioram, Ho. Macaune Yaria, Chumaru Nia, pay me, so you know. Jaja Nia, my baby will do, Chachin, Lela, the Puyan, Yan Egy.